စာဖတ်ပါလို့ပြောတယ်စာမဖတ်ဘူးဒီနေ့ပြန်လာတယ် ဘယ်လာလဲအိမ်လေးဘုတ်နဲ့တိချပြီးတော့ဘုံကိုင်းနေဘုံဖွတ်တယ် ဘုရားရတဲ့စာဖတ်ပါလို့ပြောပြန်တယ်ရုပ်နဲ့လေးစာများလေးနဲ့အာမမသိဘူး ဘာဘူးတော့ အဲ့ဒါဆိုချိန်စီရပဲနေဒီပါလေတိကပြောစမ်း နော်တေဝါရီလားနော်တေဝါရီလားဒီမကောင်းချင်တာလားမသိလိုက်ဘူး